ဆလောက်ရကနာမှာလက်ရှိကြုံတွေ့နေရတဲ့အခက်အခဲတွေကိုဖြေရှင်းပေးနိုင်ဖို့အတွက်အိမ်ချမ်းမြေတိုက်ခန်းအယောင်းဝယ်ခွန်တွေကို30ရာခိုင်နှုန်းကနေ90ရာခိုင်နှုန်းသို့ယာယီလျှော့ချပေးရေးအပါဝင်အချက်6ချက်ကိုဆလောက်ရလုပ်ငန်းရှင်တွေကအစိုးရထံကိုတင်ပြတောင်းဆိုခဲ့ပါတယ်အခုလိုတင်ပြတာကိုရန်ကုန်မြို့မြန်မာကွန်ဗင်းရှင်းစင်တာ MCC မှာအခမ်းအနားတက်တကွပြုလုပ်တာဖြစ်ပါတယ်။အဲ့ဒီပွဲကိုရန်ကုန်နေသားကြီးဝင်းကြီးချုပ်ရန်ကုန်မြို့တော်ဝင်အစိုးရတာဝန်ရှိသူတွေစားလော်ရီလုပ်ငန်းရှင်တွေအသင်းအဖွဲ့တွေအပြင်စားလော်ရီအလို့သမားတွေပါတက်ရောက်ခဲ့ကြတာပါ။အခက်အခဲတွေတင်ပြခြင်းနဲ့အချက်6ချက်အပြင်အခွန်အခဥပဒေချမ်းမြန်မြန်အတည်ပြုနိုင်ဖို့နဲ့ဥပဒေမှာပါရှိတဲ့ဝင်ငွေကုန်လျှော့ချခြင်းကိုပါထောက်ခံကြောင်းမှာတင်ပြခဲ့တာဖြစ်ပါတယ်။ဖန်တိုးနှုတ်လျှော့ပေးတာအပြင်ဒီစာရေးလုပ်ငန်းတွေမှာစီပင်ဘက်ကကြန့်ကြာမှုတွေရှိနေတဲ့အခက်အခဲတွေရှိနေပါတယ်လို့မြန်မာနိုင်ငံလိုင်စင်ရကန်ထရိုက်တာများအသင်းဒုတိယဥက္ကဋ္ဌဒေါ်နန်းစုရွှေစင်ကပြောပါတယ်ကျွန်တော်တို့ဆောင်ရွက်လုပ်ငန်းတွေမှာစုံတွဲနေတာကျွန်တော်တို့ရဲ့အခက်အခဲတွေဘဏ်ကိစ္စတွေပေါ့နော်အဲ့ဒီဟာတွေကတိုးနှုတ်ချောချောလေးကို YCT စီးနေတဲ့တက်တူတွေတချို့တလေခံထားတွေမှာစန့်စာနေတဲ့လုပ်ငန်းတွေရှိပါတယ်ကျွန်တော်တို့ပြောမယ်ဆိုရင်တိုက်တလုံးဆောင်မယ်ဆိုလို့ရှိရင်ဒါ၈ထက်နဲ့၈ထက်တိုက်တလုံးပေါ့မေပုံစံပြင်တာနဲ့လုပ်တာနဲ့အားလုံးကအနည်းဆုံး၃လကျော်၄လလောက်ကျသွားတယ်အနည်းဆုံးကိုပြောတာအဲ့အဲ့ချင်းကျွန်တော်တို့ကငွေ invest လုပ်ထားတဲ့အချိန်ကြီးရှိပါတယ်ဆက်နေတဲ့နဲ့ဆက်နေတဲ့အထက်ဆိုကျွန်တော်တို့ကဒီထက်ပေါ့ကျွန်တော်တို့ကနည်းနဲ့ချီပြီးတော့ကျွန်တော်တို့အချိန်ကြီးကြောင်းတယ်ဆိုတော့ဒါတွေကိုမြန်ဆန်မယ်ဆိုလို့ရှိရင်ကျွန်တော်တို့လုပ်ငန်းတွေလည်းချုံးဝင်ပါမယ်ကျွန်တော်တို့လုပ်ငန်းလုပ်နေတဲ့လူတွေအားလုံးအစီအစဉ်ကိုချုံးဝင်ပါမယ်အဲ့ဒါတွေအားလုံးပါပြီးတော့ဒီအစိုးရရဲ့ပေါ်စီစားလုပ်ငန်းလုပ်နေတဲ့ပတ်သက်ကိုကျွန်တော်တို့လုပ်ငန်းရှင်များလိုအပ်တဲ့ဟာတွေကိုကျွန်တော်တို့ပြောင်းမယ့်ပြောင်းညှိနှိုင်းပြီးကျွန်တော်တို့ကတင်ပြရမယ်ပြောဆိုတဲ့ခံစားမှုဖြစ်တဲ့ပတ်သက်ကိုဟိုမှာပါရှင်တင်ပြခဲ့တဲ့အချက်6ချက်ကတော့အိမ်ချမ်းမြေတိုက်ခန်းအယောင်းဝယ်ခွန်တွေကို30ရာခိုင်နှုန်းကနေ90ရာခိုင်နှုန်းသို့ယာယီနှစ်နှစ်ခန့်လျှော့ချပေးနိုင်ရေးစီမံကိန်းတွေအာမခံထားပြီးစီမံကိန်းအကြီးအသေးပေါ်မူတည်က3နှစ်ကနေ10နှစ်အထိဘဏ်ချင်းငွေရရှိရေးဘဏ်ချင်းငွေအတွန်းနှုန်းတွေကိုလက်ရှိ73ရာခိုင်နှုန်းကနေ90ရာခိုင်နှုန်းသို့လျှော့ချပေးနိုင်ရေးနဲ့အိမ်ယာဝယ်ယူသူတွေအတွက်15နှစ်ကနေ20အထိဘဏ်ချင်းငွေနဲ့ဝယ်ယူခွင့်ထိထိရောက်ရရှိရေးတွေပါဝင်ပါတယ်။ဒါ့အပြင်တိစားရေးဆိုင်ရာခွင့်ပြုမိန့်တွေထုတ်ပေးတဲ့ကာလသတ်မှတ်ချက်ကြေညာပေးနိုင်ရေးဥပမာ၈တက်ခွဲနဲ့အောက်အား၁လအတွင်း၁၂ထက်အထိ၂လအတွင်း၁၂ထက်နဲ့အထက်အား၆လအတွင်းစသဖြင့်ကာလတစ်ခုသတ်မှတ်ပေးနိုင်ရေးနိုင်ငံတော်ဘတ်ဂျက်ငွေနဲ့ဆောင်ရွက်မဲ့တည်ဆောက်ရေးလုပ်ငန်းအရေးအတွက်များများအကောင့်ထည့်ဖော်နိုင်ရေးစတဲ့အချက်တွေကိုတင်ပြခဲ့တာဖြစ်တယ်လို့သိရပါဗျာ။